1985 ခုနှစ်မှာကိုတက်ရဲ့အင်ဂျင်နီယာစတီဗန်ဆာဆန်ဟာကမ္ဘာပထမဆုံး Digital Camera ကိုတီထွင်နိုင်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာကိုတက်ရဲ့ဝင်ငွေအားလုံးဟာ Flint Lake ဒေစီကနေဝင်နေတဲ့အတွက် Digital နည်းပညာကသူတို့ရဲ့ Emperor ကြီးကိုချိန်ချောက်လာသလိုဖြစ်နေခဲ့ပါတယ်။ဒါကြောင့်ကုမ္ပဏီရဲ့အကြီးအကဲတွေကရှေ့ဆက်ဖို့တွန့်ဆုတ်နေခဲ့ပါတယ်။သူတေသနတွေလုပ်ခဲ့တယ်၊စမ်းသပ်မှုတွေလုပ်ခဲ့တယ်။ဒါပေမဲ့အပြည့်အဝလုပ်ဖို့ကိုတော့သူတို့အချိန်ဆွဲခဲ့ကြတယ်။2000ပြည့်နှစ်အစောပိုင်းကာလတွေမှာတော့ Digital ဓာတ်ပုံနည်းပညာဟာ Flint Lake တွေကိုအပြည့်အဝနေရာယူလာပါတော့တယ်။ Flint Lake ရောင်းအားတွေကလည်းထိုးဆင်းသွားခဲ့ပြီး Smartphone တွေပေါ်လာတဲ့အခါမှာတော့အဲ့ဒီအပြောင်းလဲဟာပိုလို့တောင်မြန်ဆန်သွားခဲ့ပါတယ်။2012ခုနှစ်မှာတော့ကိုတက်ဟာလူမွဲစင်းရင်ဒေဝါလီခံယူလိုက်ရပါတယ်။အနာဂတ်ကိုကိုယ်တိုင်တီထွင်နိုင်ခဲ့တဲ့ကုမ္ပဏီဟာအဲ့ဒီအနာဂတ်ကိုလက်ခံဖို့အချိန်ဆွဲရင်းလမ်းဆုံးခဲ့ရတာပါ။ဒါဟာအသိဉာဏ်မရှိလို့မဟုတ်ပါဘူး။ဒါဟာလူသားတွေရဲ့သဘာဝတစ်ခုပါ။တိုးတက်မှုတစ်ခုကကိုယ့်ရဲ့ယက်တီမှုကိုချိန်ချောက်လာတဲ့အခါကျွန်တော်တို့ဟာအချိန်ဆွဲတတ်ကြပါတယ်။တခါတလေမှာတော့အဲ့ဒီလိုအချိန်ဆွဲမှုတွေစုပြုံလာတဲ့အခါနောက်ဆုံးမှာပြိုလဲပျက်စီးခြင်းဆိုတဲ့ရလဒ်ပဲထွက်လာပါတော့တယ်။ဒီနေ့မှာတော့အချိန်ဆွဲတုံဆိုင်နေခြင်း procrastination အကြောင်းကိုအသေးစိတ်တင်ပြပေးပါမယ်။အချိန်ဆွဲခြင်းဆိုတာစိတ်ခံစားမှုကိုပြုပြင်ခြင်း mood repair တစ်မျိုးပဲဖြစ်ပါတယ်။ပညာရှင် Timothy Pitcher ရဲ့သုတေသနအရအချိန်ဆွဲခြင်းဟာအချိန်စီမံခန့်ခွဲမှုပညာမတက်လို့မဟုတ်ပါဘူး။ဒါဟာစိတ်ခံစားမှုကိုမထိန်းချုပ်နိုင်ခြင်း emotional regulation failure သာဖြစ်ပါတယ်။အလုပ်တစ်ခုကတင့်ကိုကြာရှုံးစေမှာကိုကြောက်ခြင်းဝေဖန်ခံရမှာကိုကြောက်ခြင်းကိုယ့်ရဲ့ဂုဏ်သိက္ခာဒါမှမဟုတ်ယက်တီမှုထိခိုက်မှာကိုကြောက်ခြင်းတို့ကိုပေးလာတဲ့အခါမှာတင်အောင်နောက်ကအဲ့ဒီစိတ်မသက်မသာဖြစ်မှုကိုချက်ချင်းဖယ်ရှားဖို့ခိတ္တခဏစိတ်သက်သာရမှုကိုရွေးချယ်လိုက်ပါတယ်။ဒါကြောင့်ပဲဖုန်းပို့မယ်အိမ်တန်ရှင်းရေးလုပ်မယ်မုတ်စားမယ်စသဖြင့်အစီအစဉ်တွေဆွဲလိုက်ပြန်ပြင်လိုက်နဲ့အချိန်ဖြုံးနေမိတာပါအလုပ်ကတော့ရှိမြဲရှိနေသေးပါဒါပေမဲ့တင့်ရဲ့စိုးရင်စိတ်ကတော့ခိတ္တခဏကြာဆင်းသွားပါတယ်အဲ့ဒီမှာတင်တင့်အောင်နောက်ကဒီလိုရှောင်လဲလိုက်ခြင်းဟာစိတ်သက်သာရစေတယ်ဆိုပြီးသင်ခန်းစာတစ်ခုမှတ်သွားပါတော့တယ်ဒါဟာထူးဆန်းတဲ့ဖြစ်ရမဟုတ်သလိုကုမ္ပဏီကြီးတွေမှာပဲဖြစ်တတ်တဲ့အားနည်းချက်လည်းမဟုတ်ပါဘူးဒါဟာလူသားတိုင်းရဲ့သဘာဝဖြစ်ပါတယ်Calgary တက္ကသိုလ်ရဲ့သုတေသနပြုချက်အရကောလိပ်ကျောင်းသား80%ကနေ95%အထိဟာအချိန်ဆွဲတတ်ကြတယ်လို့ဆိုပါတယ်။ဒါပေမဲ့အဲ့ဒီမှာထူးခြားတဲ့ပုံစံတစ်ခုရှိနေပါတယ်။အလုပ်တစ်ခုကကိုယ့်အတွက်အရေးကြီးလေအချိန်ဆွဲမှုကပိုပြင်းထန်လေပါပဲ။ကျောင်းသားတွေကလွယ်ကူတဲ့အိမ်စာတွေကိုအချိန်မဆွဲကြပါဘူး။သူတို့ရဲ့အရေးချင်းကိုအဆုံးဖြတ်ပေးနိုင်မဲ့သူတို့ဘာတူလဲဆိုတာကိုအဓိပ္ပာယ်ဖွင့်ဆိုပေးမဲ့အလုပ်တွေကိုမှအချိန်ဆွဲကြတာပါ။ဘာကြောင့်လဲဆိုတော့တင်အောင်နောက်ကတင့်ရဲ့မာန identity ကိုအကာအကွယ်ပေးခြင်းလို့ပါအကယ်၍တင်ကအစွမ်းကုန်မကြိုးစားထားဘူးဆိုရင်တင်ရှုံးနေသွားရင်တောင်ဒါဟာငါရဲ့အရေးချင်းအစ်စ်မှန်မဟုတ်ဘူးငါမကြိုးစားခဲ့လို့ဆိုပြီးစင်ကြေပေးလို့ရနိုင်ပါတယ်အချိန်ဆွဲခြင်းဆိုတာစိတ်ပိုင်းဆိုင်ရာအာမခံချက် psychological insurance တစ်မျိုးပါပဲကျောင်းသားတစ်ယောက်ကငါတကယ်ကြိုးစားရင်အမှတ်ကောင်းပါပဲအခုကငါမကြိုးစားလို့အမှတ်မကောင်းတာဆိုတဲ့စင်ကြင်လေးရအောင်အချိန်ဆွဲထားတာကို psychological insurance စိတ်ပိုင်းဆိုင်ရာအာမခံလို့ခေါ်ပါတယ်ဒါပေမဲ့တကယ်လက်တွေ့လောကပတ်ဝန်းကျင်ကအချိန်ဆွဲတာကိုခွင့်မလုပ်ပါဘူး။ကျောင်းကအောင်စင်းထွက်တဲ့အခါကြာရှုံးခြင်းဆိုတဲ့ရလဒ်ကိုပေးပါတယ်။အလုပ်ခွင်မှာဆိုရင်အလုပ်ပြုတ်ခြင်းဒါမှမဟုတ်အခွင့်အရေးလက်လွတ်ခြင်းကိုပေးတယ်။ကိုယ့်ရဲ့မာနကိုကာကွယ်ဖို့အတွက်အချိန်ဆွဲလိုက်ပေမဲ့ပြန်ပေးလိုက်ရတဲ့တန်ဖိုးအာမခံကြီးကကိုယ့်ရဲ့အနာဂတ်ဖြစ်သွားပါတယ်။အချို့လူတွေကအချိန်ဆွဲခြင်းနဲ့စိတ်ပေါ်လာတာနဲ့ချက်ချင်းလှုပ်ဖြစ်သွားအောင်စနစ်တကျတားဆီးနိုင်ကြပေမဲ့အချို့ကတော့အဲ့ဒီတွန့်ဆုတ်နေတဲ့စိတ်တွေကိုလွတ်ထားမိတတ်ကြပါတယ်။အဲ့ဒီလိုနဲ့မလုပ်ဖြစ်သေးတဲ့အလုပ်တွေဟာအတိုးတက်သလိုစုပုံလာပြီးနောက်ဆုံးမှာတော့ကိုယ့်ဘဝဒါမှမဟုတ်ကိုယ့်လုပ်ငန်းတစ်ခုလုံးနလန်မထူနိုင်အောင်ပျက်စီးသွားတဲ့အထိဖြစ်သွားတတ်ပါတယ်။ Tesla ကုမ္ပဏီမှာ Elon Musk ကျင့်သုံးတဲ့စည်းကမ်းတစ်ခုရှိပါတယ်။အဲ့ဒါကတော့အရေးကြီးတဲ့အရာဆိုရင်ချက်ချင်းလုပ်ပါဆိုတာပါပဲ။ဘာလို့လဲဆိုတော့နှောင့်နှေးကြံ့ကြာမှုဆိုတာအတိုးတက်လို့ compounding ဖြစ်လို့ပါ။ Startup လုပ်ငန်းသစ်တွေမှာအချိန်ဆွဲခြင်းဟာငွေကုန်ကြေးကျအများများပါတယ်။ဒါပေမဲ့ကိုယ်ပိုင်ဘဝထဲမှာတော့အဲ့ဒီကုန်ကျစရိတ်ဟာမမြင်ရတဲ့အရာအဖြစ်ရှိနေတတ်ပါတယ်။ကျွန်တော်တို့ကကျန်းမာရေးစစ်ဆေးဖို့ကိုဝင်လေးနေတတ်ကြတယ်။ရင်ဆိုင်ဖြေရှင်းရခက်တဲ့ပြဿနာတွေကိုစကားပြောဖို့ဆိုရှောင်လွှဲနေတတ်ကြတယ်။လုပ်ငန်းသစ်စတင်ဖို့နဲ့အရေးအချင်းမြင့်တင်ဖို့တွေကိုလည်းနောက်မှဆိုပြီးရွှေ့ဆိုင်းနေမိကြပါတယ်။အဲ့ဒီလိုအချိန်ဆွဲလိုက်လို့ထွက်လာမဲ့ဆိုးကျိုးကချက်ချင်းကြီးပေါ်မလာပါဘူး။အဲ့ဒါကြောင့်ပဲကျွန်တော်တို့ဟာအချိန်ဆွဲတဲ့အကျင့်ကိုဆက်ပြီးမွေးမြူနေကြတာပါ။ဒါပေမဲ့မမြင်ရဘူးဆိုတာအန္တရာယ်မရှိဘူးလို့ဆိုလိုတာမဟုတ်ပါဘူး
အချိန်ဆွဲခြင်းရဲ့ဒဏ်ရာဒဏ်ချက်တွေဟာလုပ်ငန်းတွေပေါ်မှာမဟုတ်ဘဲကျွန်တော်တို့ရဲ့ခန္ဓာကိုယ်နဲ့ဘဝပေါ်မှာပါထင်ကျန်ရစ်ခဲ့တာဖြစ်ပါတယ်။ Psychological Science Journal ရဲ့သုတေသနတစ်ခုမှာထိတ်လန့်စရာအချက်တစ်ခုကိုတွေ့ရှိခဲ့ပါတယ်။အချိန်ဆွဲတတ်တဲ့အကျင့်ရှိသူတွေဟာစိတ်ဖိစီးမှုဒဏ်ကိုပိုခံရယုံနေမကပဲအိမ်မပျော်တဲ့ဝေဒနာနဲ့အခြားကျန်းမာရေးပြဿနာတွေကိုပါအမြဲလိုရင်ဆိုင်နေရတာပါ။ပညာရှင် Future Series ဦးဆောင်တဲ့သုတေသနအရဆိုရင်အချိန်ဆွဲခြင်းဟာရေရှည်ကျန်းမာရေးကိုထိခိုက်စေနိုင်တဲ့စွန့်စားမှုတစ်ခုဖြစ်နေပါတယ်။ဒါဟာအချိန်ဆွဲခြင်းကနေဖြစ်ပေါ်လာတဲ့နာတာရှည်စိတ်ဖိစီးမှုတန်တရား chronic stress cycling ကြောင့်ဖြစ်ပါတယ်။အဲ့ဒီတန်တရားကပထမရှောင်လွဲတယ်ပြီးတော့ထိတ်လန့်လာတယ်။မပြီးမှဆိုလို့အလူရက်လောက်ရတယ်။အဲ့ဒီနောက်ကိုအပြစ်ရှိသလိုခံစားလာရတယ်။ပြီးရင်ပြန်ရှောင်လွဲပါတယ်။ဒီတန်တရားထဲမှာနှစ်ပေါင်းများစွာလဲပတ်နေတဲ့အခါခန္ဓာကိုယ်ရဲ့ဇီဝကာမစနစ်တွေဟာတဖြည်းဖြည်းယိုယွင်းလာပါတယ်။အဲ့ဒီလိုအတိုးတက်သလိုစုပုံလာတဲ့ဆိုးကျိုးတွေဟာကျန်းမာရေးမှာတင်ဖြစ်တာမဟုတ်ပါဘူး။ငွေကြေးနဲ့ပတ်သက်တဲ့နေရာတွေမှာလည်းဒီဥပဒေသားအတိုင်းပါပဲ။ FINRA Investor Education Foundation ရဲ့လေ့လာချက်အရငွေကြေးကိစ္စတွေကိုအချိန်ဆွဲခြင်းဟာစုဆောင်းငွေနှဲပါသွားတာအကျွေးတွေပိုများလာတာနဲ့ငွေကနေငွေပွားလာဖို့အခွင့်အရေးရှိတဲ့အချိန်တွေကိုဆုံးရှုံးသွားတာမျိုးဖြစ်စေတယ်လို့ဆိုပါတယ်။ငွေကြေးနဲ့ပတ်သက်ပြီးအချိန်ဆွဲရတဲ့အကြောင်းရင်းရဲ့အဓိကတရားခံကစိုးရိမ်စိတ်ပါ။ပတ်စံနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တစ်ခုခုချရတော့မယ်ဆိုရင်လူဟာစိုးရိမ်စိတ်ဝင်လာတတ်ပါတယ်။အဲ့ဒီစိုးရိမ်စိတ်ကပဲကျွန်တော်တို့ကိုဘာမှမလုပ်ဖြစ်အောင်နောက်ဆုတ်သွားစေတာပါ။အတိုးတက်သလိုစုပုံလာခြင်း compounding ဆိုတဲ့ဥပဒေသားဟာလမ်းနှစ်သွယ်ရှိပါတယ်။ယင်းနှိမ့်မြုပ်နှံထားတဲ့ငွေကြေးတွေဟာအချိန်ကြာလာတာနဲ့အမျှအတိုးပေါ်အတိုးဆင်ပြီးပွားများလာနိုင်သလိုပြဿနာကိုရှောင်လွှဲနေတဲ့အကျင့်ကလည်းအချိန်ကြာလာတာနဲ့အမျှပိုပြီးပြုပြင်ရခက်တဲ့အကျင့်ဆိုးကြီးဖြစ်လာနိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ကျန်းမာရေးချမ်းသာကြွယ်ဝမှုနဲ့အောင်မြင်မှုတွေအားလုံးရဲ့နောက်ွယ်မှာအရာအလုံးကိုထိန်းချုပ်ထားတဲ့အရင်းခံအချက်တစ်ခုရှိနေပါတယ်။အဲ့ဒါကတော့ကိုဘလိုလူလို့သတ်မှတ်ထားသလဲ identity ဆိုတဲ့အချက်ပါပဲ။ကျွန်တော်တို့ဟာကိုယ့်ရဲ့ယက်တီမှု identity ကိုချိန်ချောက်လာမဲ့အလိုမျိုးကိုဆိုရင်အလိုလျောက်အချိန်ဆွဲတတ်ကြပါတယ်။ဥပမာသင်ကကိုငါကစီးပွားရေးမလုပ်တတ်ဘူး။ဒါမှမဟုတ်ငါကတီထွင်ဖန်တီးနိုင်စွမ်းမရှိဘူးလို့သတ်မှတ်ထားတယ်ဆိုပါစို့။အဲ့ဒီလိုလူမျိုးကတကယ်တမ်းအလုပ်တစ်ခုကိုစလုပ်လိုက်ရင်အပြောင်းလဲတွေစပြီးကြုံရပါတော့မယ်။အဲ့ဒီခါမှာသင်အုံနောက်ကအရန်ကြောက်သွားပါတယ်။ငါတကယ်လို့မှရှုံးသွားရင်ငါညံ့နေဆိုတာတက်တည်ပြလိုက်တယ်လို့ဖြစ်သွားမှာပေါ့ဆိုတဲ့ကြောက်စိတ်ကတင့်ကိုအလုံးမစပြည့်အောင်တားဆီးထားလိုက်ပါတယ်။အလုပ်ကိုလုံးဝမလုပ်ဘဲအချိန်ဆွဲထားလိုက်ရင်တင်ဟာမအောင်မြင်သေးပေမဲ့မညံ့သေးဘူးဆိုတဲ့ခံစားချက်နဲ့ကိုလိန်ညာပြီးကာကွယ်ထားလို့ရနေလို့ပါ။ဒီထက်ပိုကြောက်ဖို့ကောင်းတာကဒီကာကွယ်တဲ့စိတ်ဟာငါကတော့ရည်မှန်းချက်တွေအကြီးကြီးရှိရဲ့ငါကတော့အောင်မြင်ချင်တာဆိုတဲ့စကားလုံးလှလှလေးတွေအောက်မှာပုံနေတတ်တာပါ။ရည်မှန်းချက်တွေအကြောင်းပဲတနေကုန်ပြောနေပြီးတကယ်လက်တွေ့အလုပ်ကိုအချိန်ဆွဲနေတာဟာတင့်ရဲ့အားနည်းချက်တွေပေါ်သွားမှာဆိုလို့အုံနောက်ကတင့်ကိုထောင်ချောက်ဆင်ထားတာဖြစ်ပါတယ်။ Startup လုပ်ငန်းအသစ်တွေကြာရှုံးရတဲ့အဓိကအကြောင်းရင်းဟာလူမြင်ကွင်းကိုချမပြဖြစ် launch မလုပ်ဖြစ်လို့ပါ။လုပ်ငန်းရှင်တော်တော်များများဟာအချိန်ဆွဲနေကြပါတယ်။ဥပမာ logo ကိုပဲထပ်ကာတလဲလဲပြင်နေတာမျိုးစီးပွားရေးအစီအစဉ် business plan ကိုပဲအချိန်ယူအချောတက်နေတာမျိုး website design ကိုပဲပြန်ဆွဲနေတာမျိုးပါ။သူတို့တွေအဲ့ဒီလိုအချိန်ကုန်နေတဲ့အချိန်မှာပြိုင်ဘက်ဖြစ်မဲ့အခြားတစ်ယောက်ကတော့ပစ္စည်းကိုဈေးကွက်ထဲထုတ်ရောင်းလိုက်ပါပြီ။ Facebook ရဲ့အစောပိုင်းကာလတွေမှာဆိုရင် Mark Zuckerberg ဟာအစကတည်းကအကောင်းဆုံးဖြစ်အောင်စောင့်မနေခဲ့ပါဘူး။ပထမဆုံးထွက်လာတဲ့ Facebook ကအခုလိုချုံးမွေပြည့်စုံနေတာမဟုတ်ပါဘူး။ Zuckerberg ရဲ့မြန်လို့ဆိုတဲ့မူဝါဒဟာအချိန်မဆွဲမိအောင်တားဆီးတဲ့နည်းဗျူဟာတစ်ခုပါ။ပြည့်စုံမှလုပ်မယ် perfectionism ဆိုတာတကယ်တော့လူကြားကောင်းအောင်အမြင်တက်ထားတဲ့အချိန်ဆွဲခြင်းတစ်မျိုးပါပဲ။အဲ့ဒါကိုကြည့်ရင်တာဝန်သိစိတ်ရှိသလိုလိုတော်လို့ပဲအသေးချာလုပ်နေသလိုလိုထင်ရတတ်ပါတယ်။ဒါပေမဲ့တကယ်အရှိတရားကတော့ဒါဟာပညာရှင်ဝတ်စုံဝတ်ထားတဲ့ကြောက်စိတ်သာဖြစ်ပါတယ်။ကိုယ့်ရဲ့အလုပ်ကိုအချောတက်ဖို့အချိန်ပိုယူလေးဝေဖန်မှုတွေနဲ့ဝေးနေတဲ့အတွက်ကိုပိုပြီးလုံခြုံသလိုခံစားရလေးပါပဲ။ဒါပေမဲ့အဲ့ဒီလိုလုပ်နေတာဟာလက်တွေ့လောကနဲ့ပိုပြီးဝေးကွာသွားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့လက်တွေ့လောကကတင်ပြည့်စုံနေအောင်ပြင်နေတာကိုအတိအမှတ်မပြုပါဘူး။တင်လက်တွေ့ချပြလိုက်တဲ့အရာကိုပဲတုံ့ပြန်မှာဖြစ်ပါတယ်။ဒါဟာအတွေ့အကြုံမရှိသူတွေမှဖြစ်တာမဟုတ်ပါဘူး။ပါရမီရှင်တွေတော်မှဒီအချိန်ဆွဲခြင်းဆိုတဲ့ထောင်ချောင်းနဲ့ရုန်းကန်ခဲ့ကြရတာပါ။ လီယိုနာဒိုဒါဗင်စီဟာကမ္ဘာကျော်မိုနာလီဇာပကြီးကားကိုဆယ်စုနှစ်တစ်ခုကျော်ကြာအောင်အချိန်ယူရေးဆွဲခဲ့ပါတယ်။အလုပ်ရှင်တွေရဲ့အထည်တွေကိုပြစ်ထားခဲ့ပြီးအရေးကြီးတဲ့ project တွေကို
အကြိမ်ကြိမ်ရွှေ့ဆိုင်းခဲ့ပါတယ်။သူ့ကိုအလို့အပ်တဲ့သူတွေဟာစိတ်ပြက်လက်ပြက်ဖြစ်ခဲ့ကြရပါတယ်။သူ့ရဲ့ပြီးပြည့်စုံမှလှုပ်ချင်တဲ့စိတ် professionalism ကြောင့်ပဲစီးပွားရေးအရအများကြီးနစ်နာခဲ့ရတယ်လို့သမိုင်းပညာရှင်အချို့ကဆိုကြပါတယ်။ပါရမီရှိနေုံနဲ့အချိန်ဆွဲတဲ့အကျင့်ကိုမဖြောင့်နိုင်ပါဘူး။တကယ်တော့အသိဉာဏ်မြင်မားလေလေအချိန်ဆွဲဖို့အတွက်စင်ကြင်တွေကိုပိုပြီးပညာသားပါပေးနိုင်လေပါပဲ။ဉာဏ်ကောင်းတဲ့သူတွေဟာသူတို့ရဲ့တွန့်ဆုတ်မှုကိုစကားလုံးလှလှလေးတွေနဲ့ဖုံးကွယ်တတ်ကြပါတယ်။အလုပ်တစ်ခုကိုစတင်ဖို့တွန့်ဆုတ်နေတာကိုဒါကအချောတတ်ဖို့လိုသေးလို့ပါဆိုပြီးပညာရှင်ဆန်းစင်ကြယ်တွေပေးတတ်ကြပါတယ်။ဒါမှမဟုတ်လဲသူတေသနထပ်လုပ်ဖို့လိုနေသေးတယ်လို့ဆိုကာဘုသူတတွေနောက်မှာပုံနေတတ်သလိုငါကအချိန်ခါကောင်းကိုစောင့်နေတာပါလို့ပြောပြီးအခွင့်အရေးတွေကိုတိတ်ဆိတ်လက်လွတ်နေတတ်ကြပါတယ်။ယနေ့ခေတ်လူနေမှုဘဝထဲမှာကြောက်စိတ်ဆိုတာကြောက်စရာကောင်းတဲ့ပုံစံမျိုးနဲ့ပေါ်မလာတတ်ပါဘူး။သူကအစီအစဉ်တကျရှိနေတဲ့ပုံစံမျိုးနဲ့ဟန်ဆောင်ပြီးရောက်လာတတ်တာဖြစ်ပါတယ်။အခုပြောမယ့်အချက်ကတော့အချိန်ဆွဲခြင်းရဲ့ပိုပြီးပါးနဲ့နက်နဲတဲ့အပိုင်းဖြစ်ပါတယ်။အဲ့ဒါကတော့အလုပ်လုပ်နေသလိုနဲ့အချိန်ဆွဲခြင်း productive procrastination မှာတကယ်ပစ္စည်း product ကိုထုတ်လုပ်မယ်အစား email တွေထိုင်ပြန်နေတာမျိုးဖောက်တဲ့စီဖုန်းဆက်ရမယ်အစားစရင်းစရာ spreadsheet တွေကိုပဲထိုင်ပြင်နေတာမျိုးလက်တွေ့စတင် launch လုပ်ရမယ်အစားဒီဇိုင်းကိုပဲအချိန်ချင်းပြန်ဆွဲနေတာမျိုးတွေပါဒါအလုပ်လုပ်နေသလိုမျိုးခံစားရစေပေမဲ့တကယ်တော့တင့်ကိုအစစ်ဆေးခံရမယ်ပြီး exposure ကနေကာကွယ်ပေးထားတာပါဘာကြောင့်လဲဆိုတော့လက်တွေ့လောကတွေကိုချပြလိုက်တာနဲ့တင်ဟာဝေဖန်မှုတွေညှင်းပယ်မှုတွေနဲ့ကြာရှုံးမှုတွေကိုရင်ဆိုင်နိုင်ရခြေရှိလို့ပါဒါကြောင့်တင်အောင်နောက်ကတိုးတက်မှုရှိတဲ့အန္တရာယ် risky progress ကိုရွေးမယ်အစားအန္တရာယ်ကင်းတဲ့အလုပ် safe activity ကိုပဲရွေးချယ်ပြီးလုပ်နေတာဖြစ်ပါတယ်။ဒါကြောင့်လဲညံကောင်းတဲ့သူတွေဟာပိုပြီးပါနဲ့တဲ့နီလန်းတွေနဲ့အချိန်ဆွဲတတ်ကြတာပါ။တကယ်လို့အချိန်ဆွဲခြင်းဟာကိုယ့်ရဲ့မာနနဲ့ကြောက်စိတ်ကိုကာကွယ်ပေးထားတဲ့စိတ်ပိုင်းဆိုင်ရာတန်ကြပ်ကာတစ်ခုဖြစ်နေတယ်ဆိုရင်အဲ့ဒါကိုဖိအားပေးုံနဲ့အနိုင်ယူလို့မရပါဘူး။အဲ့ဒီတန်ကြပ်ကာကိုအရေးပြောသွားစေဖို့ဆိုရင်ကိုလက်တွေ့လောကတွေကိုဓာတ်ရိုက်ချပြလိုက်ဖို့ exposure ပဲလိုအပ်ပါတယ်။အချိန်ဆွဲခြင်းကိုအနိုင်ယူဖို့ဒီလက်တွေ့ကျတဲ့နီလန်း၄ခုကိုအသုံးချကြည့်ပါနံပါတ်1ကိုယ့်ရဲ့မာနနဲ့ရလဒ်ကိုခွဲထုတ်လိုက်ပါအလုပ်တစ်ခုကိုစတော့မယ်ဆိုရင်ဒါကတော့အောင်မြင်ရမယ်လို့တွေးမဲ့အစားငါစမ်းသက်ကြည့်နေတာပဲလို့ပြောင်းလဲသတ်မှတ်လိုက်ပါအဲ့ဒီလိုတွေးလိုက်တဲ့အခါရှုံးနိမ့်မှာကိုကြောက်တဲ့စိတ်လျော့ပါသွားပြီးအလုပ်စလုပ်ဖို့ပိုလွယ်ကူသွားပါလိမ့်မယ်နံပါတ်2အလုပ်ကိုအသေးဆုံးအဆင့်အထိခွဲပစ်ပါအလုပ်ကြီးတစ်ခုလုံးကိုမြင်ပြီးအားမလျှော့ပါနဲ့အလုပ်ကိုအနုကြည့်မှန်ဘလူးနဲ့ကြည့်သလိုမျိုးအသေးဆုံးအဆင့်ထိလျှော့ချလိုက်ပါဥပမာစာတအုပ်လုံးရေးဖို့မစင်စားပါနဲ့ဖိုင်လေးကိုဖွင့်လိုက်မယ်ဒါမှမဟုတ်စာတစ်ကြောင်းနဲ့ရေးမယ်ဆိုတဲ့အဆင့်ကနေစတင်ပါနံပါတ်3ခန်းစားချက်နဲ့အလုပ်ကိုခွဲခြားပါဒီအလုပ်ကခက်တယ်လို့ပြောမယ်အစားငါစိုးရိမ်စိတ်ဝင်နေတယ်လို့ကိုပွပွလင်းလင်းဝန်ခံလိုက်ပါအလုပ်ကခက်နေတာမဟုတ်ပဲကိုယ့်ရဲ့စိတ်လှုပ်ရှားမှုကြောင့်သာတွန့်ဆုတ်နေတာဖြစ်ကြောင်းသိမြင်သွားတဲ့အခါအလုပ်ပေါ်ထားရှိတဲ့အမြင်ကပြောင်းလဲသွားပါလိမ့်မယ်နံပါတ်4ကိုရှောင်လဲနေတဲ့အရာတွေကိုမှတ်ထားပါတင်အမြဲတမ်းဘလို့အလုပ်မျိုးကိုမှရွှေ့ဆိုင်းနေတတ်တယ်လဲဆိုတာကိုသတိထားကြည့်ပါတင်အကြောက်ဆုံးတဲ့အရှောင်ကျဉ်ဆုံးအလုပ်ဟာတင်တိုးတက်ဖို့အတွက်အလိုအပ်ဆုံးအရာပုံကွယ်နေတဲ့နေရာပဲဖြစ်ပါတယ်တင်ဟာအလုပ်တစ်ခုကိုလက်တွေ့လှုပ်ဆောင်လိုက်ရင်ငါဟာဘလို့လူလဲဆိုတဲ့ကိုယ့်ရဲ့ယက်တီမှု identity ပြောင်းလဲသွားမှာကိုကြောက်လို့အချိန်ဆွဲနေတာပါအလုပ်ကိုလက်တွေ့လုပ်ပြလိုက်ခြင်းကတင်ဟာတကယ်တော်တဲ့သူဖြစ်ကြောင်းသက်သေပြနိုင်တယ်လို့အစင်မပြေခဲ့ရင်တင်ဟာတကယ်မတော်တဲ့သူဖြစ်ကြောင်းသက်သေပြလိုက်တယ်လို့လည်းဖြစ်သွားနိုင်ပါတယ်အဲ့ဒီလိုအစစ်ဆေးခံရမှာကိုကြောက်တဲ့အတွက်တင်အောင်နောက်ကတတိယလမ်းစဉ်ကိုရွေးချယ်လိုက်ပါတယ်အဲ့ဒါကတော့အချိန်ဆွဲခြင်းပါပဲအချိန်ဆွဲခြင်းကတင့်ရဲ့မာနကိုတော့ယာယီကာကွယ်ပေးထားနိုင်ပါလိမ့်မယ်ဒါပေမဲ့တစ်ချိန်တည်းမှာပဲတင့်ရဲ့ကန့်သက်ချက် limitations တွေကိုလည်းအကျဉ်းထောင်တစ်ခုလိုဆက်ပြီးပိတ်လောင်ထားလိုက်တာဖြစ်နိုင်ပါတယ်ကျွန်တော်တို့ပြောခဲ့တဲ့ထောင်ချောက်တွေဖြစ်တဲ့အတိအမှတ်ပြုခံကျင်စိတ်ထောင်ချောက်နှိုင်းရှင်ခြင်းထောင်ချောက်ရှားပါမှုထောင်ချောက်နဲ့အလောတကြီးယောဂဒီအရာအလုံးဟာဘိုးအချက်တစ်ခုတည်းကိုပဲလှည့်ပတ်နေကြတာပါအဲ့ဒါကတော့ကိုယ့်ရဲ့အစစ်မှန်အတိုင်းအစစ်ဆေးခံရမှာကိုကြောက်တဲ့စိတ် fear of exposure ပါပဲအချိန်ဆွဲခြင်း procrastination ဆိုတာတကယ်တော့အဲ့ဒီလိုအစစ်ဆေးခံရမယ့်အချိန်ကိုဝေးနိုင်သမျှဝေးအောင်ရွှေ့ဆိုင်းလိုက်တာတတ်ပါပဲဒါပေမဲ့အဲ့ဒီလိုရွှေ့ဆိုင်းလိုက်တဲ့လှုပ်ဆောင်မှုတိုင်းဟာဆုံးရှုံးသွားတဲ့အချိန်တွေပဲဖြစ်ပါတယ်အချိန်ဆိုတာသင်စိတ်အချိန်တွေပေါ်မူတည်ပြီးရပ်မနေပါဘူးသင်စိတ်တိုင်းမကြသေးလို့ခဏနေမှလို့ပြောပြီးအချိန်ဆွဲနေပေမဲ့အချိန်ကတော့သင်ကိုစောင့်မနေပဲရှေ့ကိုပဲဆက်သွားနေတာပါအစင်သင့်ဖြစ်မဲ့အချိန်ကိုစောင့်နေခြင်းဟာ
တကယ်တော့အချိန်တွေကိုအလားအဖြုံးတီးပြစ်နေတာပဲဖြစ်ပါတယ်ဒီထောင်ချောက်ကတော်တော်လေးပါနေပါတယ်ဒါပေမဲ့အခုတော့တင်တာကို awareness သတိပြုမိသွားပြီဖြစ်တဲ့အတွက်တင့်အတွက်လမ်းစာပေါ်လာပါပြီမနှက်ပြန်ဆိုတာထက်အခုချက်ချင်းစတင်လိုက်ခြင်းကသာတင့်ကိုဒီထောင်ချောက်အထဲကနေတကယ်တမ်းဆွဲထုတ်နိုင်မှာဖြစ်ပါတယ်